ချက်လက်တွေတရားစုံစမ်းမိမှတရားစွဲဖို့11မီဒီယာကပြောင်စုဝင်ကြီးကတရားစွဲမယ်ဆိုတဲ့အပေါ်ပြန်လည်တုံ့ပြန်လိုက်ပါတယ်ဥအောင်ကြီးကသတင်းပေးပို့ထားပါတယ်ပြန်ကြားဝင်ကြီးဌာနပြည်ထောင်စုဝင်ကြီးဦးရဲထွက်ကပြီးခဲ့တဲ့ရက်ကကျင်းပပြီးလို့တဲ့ပြည်ထောင်စုလွှတ်တော်ပြီးမှ11ဂျာနယ်ကပုံနှိပ်ဆက်ဝယ်ယူခြင်းကိစ္စနဲ့ပတ်သက်ပြီးရေးသားဖော်ပြမှုကိုတရားဥပဒေအရဆက်လက်ဆောင
ကျွန်တော်တို့ဘယ်လောက်ခိုင်မာရဲဆိုတာလေအချိန်မောင်းများစွာကျွန်တော်တို့ပြောပြပါပြီအဲ့တော့အရင်ဆုံးကျွန်တော်တို့တရားဆွဆုမယ်ဆိုရင်ကျွန်တော်တို့ထောက်ပြထားတဲ့ဒီအချက်လက်တွေနဲ့ပတ်သက်ပြီးတော့လိုအပ်တဲ့စုံစမ်းမှုတွေစစ်ဆေးမှုတွေအရင်လုပ်ဖို့လိုပါလိမ့်မယ်ခင်ဗျဒီမိုကရေစီရောဒီမိုကရေစီရဲ့အဓိကအနေနဲ့တာလာတရားမျှတမှုပါတရားမျှတမှုရှိတယ်လူဆောင်မှုတွေဖြစ်ဖို့လိုပါတယ်အဲ
ไอ้ลูกข้องส่งนี่กูแม่งแกเนี่ยญาติได้ไอ้ไตลูกส่งเนี่ยข้องส่งนี่ตํารวจไปผิดๆวุ่นวี้ไปผิดๆลูกข้องส่งเนี่ยเอาลูกว่าเล็กขันจํามาป่ะไอ้ลูกမျိုးเว้ยทีนี้มาชื่อไอ้หลูนี่เนี่ยล้วยฉ่อหมู่นี่มาเยหมู่นี่ရှင်เลยหลูรู้หลูรู้ว่าเวพันมาทอดจํามาดาเว้ยสานะเซนกองซีอ่ะอยู่ก็สติมาละสกุลเนี่ยนี่ก็มาตันเนาะสิ้นจาเนี่ยกูอุบัติจองอ่ะเสร็จแล้วส่งให้แม่ลูกซัพพอร์ตอ่ะบาระไอ้ซัพพอร์
ကျွန်တော်အမလုပ်ထားတယ်မရှိဘူးလေအဲ့တော့ဟိုကျွန်တော်ကတော့ဒီစနေညနေနဲ့ပုံစံနဲ့ပဲကျွန်တော်ပြည်လဲသွားခြင်းနေပေါ့နော်အဲ့ဒါကြောင့်လဲကျွန်တော်စာရင်းကောင်းတဲ့ပူပေါင်းပြီးတော့ဟိုပြည်လံလုပ်ခဲ့တာပေါ့အခုဒီလဲဟိုဒီလိုပုံစံမျိုးပဲကျွန်တော်မျှော်လင့်ထားပေါ့နော်ဒီချင်းလေးရောက်လာဖို့လဲမျှော်လင့်ထားပေါ့နော်အဲ့တော့ကျွန်တော်လောဆယ်တော့လဲကျွန်တော်အမလုပ်ထားတဲ့အတွက်ဥရိမ
ားပါလားစစ်တမလာငိုင်းလေးကထုတ်ဝေတဲ့တန်တော်စင်ချာနယ်မှာတမနာနဲ့ပတ်သက်တဲ့သတင်းရင်းသားမှုနဲ့ပတ်သက်ပြီးပြည်ချိုင်းဝန်ကြီးဌာနကတမနာရဲ့ဂုံသိက္ခာနဲ့အခွင့်အရေးကိုကောက်ွယ်နိုင်ရေးအတွက်တရားဥပဒေနဲ့အညီဆက်လက်ဆောင်ရွက်သွားမယ်ဖြစ်ကြောင်းစာနယ်ဇင်းကောင်စီယာကြီးကတန်တော်စင်ချာနယ်ကိုစာပို့ထားပါတယ်ကျွန်တော်အောင်ကြီးပါ